ไอ้จ้าดิสิตามุ่ยฉินน่ะ damage ไม่ขึ้นน่ะเลยเนาะ damage ตะโบยังจ่าย wildlife ဆိုလဲ wildlife ပေါ့စင်จ้าဆိုလဲဒါตะโบจ่าရဲ့လဲมาပါတယ်มุ่ยတော့มุ่ยจောက်တာပေါ့เนาะตะโบจ่าရဲ့มาပါတယ်มุ่ยလဲသူอ่ะလဲသူကြည့်ရတာကြိုက်တယ်အဲ့လိုမျိုးအဲ့လို damage ကိုเนี่ยရင်းနှီးဆုံးเนี่ยကိုတန်ရောစင်အတွေ့ဆုံးကတော့ခွေးလေးတဲ့ခမရှင်ရိုက်ဖြစ်တယ်ဒီရှိုးရှောက်ဖြစ်တယ်ပြလို့ရှင်ဇလန်းနေရိုက်ဖို့ရှိပါတယ်ဟုတ်ဟောအိမ်မှာခွေးလေးတွေဆိုခွေးလေးကတော့ခွေးလေးကတော့ပူရင်းနေရပါတော့ကျွန်တော်တိတ်ဆန်လေးတဲ့အဲအကုန်ချစ်ပါတယ် wildlife ဆိုလဲ wildlife ပေါ့စင်ကြားဆိုလဲဒါသဘောကျရတယ်မှာပါတယ်မွေးတော့မွေးရောကြောက်တာပေါ့နော်သဘောကျရတယ်မှာပါတယ်မွေးလဲသူကလည်းသူကြည့်ရတာကြိုက်တယ်အဲလိုမျိုးအဲလိုဒါမဲ့ကိုနဲ့ရင်းနှီးဆုံးနဲ့ကိုတန်ရောစင်အတွေ့ဆုံးကတော့ခွေးလေးပေါ့အဲ့ကြားရစ်စစ်ဒါမွေးချင်တာဒါပေမဲ့မဖြစ်နိုင်ဘူးလေနော်ဒါပေမဲ့သဘောရမ်းကြတယ်အတိတ်ကလူနဲ့တအားရင်းနေရပေါ့နော်တန်ဝိုင်ထဲမှာဆိုရင်မြောက်ကလေးလည်း IQ မြင့်ပါတယ်ဒါပေမဲ့မြောက်ကျတော့လေဒါသူက wildlife တဲ့ power တောရိုင်းဂိတ်ဆန်တဲ့ power ပေါ့နော်အဲ့တော့တဲရိုးကြောက်ဒီခွေးလေးတွေကကိုယ်စိတ်ခံစားချက်ကိုအနည်းဆက်ဆုံးကြောင်လေးတွေနဲ့အောင်တိတ်မတူဒါပေမဲ့ကြောင်လေးတဲ့သဘောကျပါတယ်ဒါပေမဲ့တိတ်တော့မရင်းနေဘူးပေါ့နော်ခွေးလေးကြောက်ကိုယ်ခံစားချက်ကိုလူလိုပဲလူတယောက်လိုပဲသူတို့နားလေလို့တည်းကခံစားလို့ပါဟုတ်ဘောရောမှာတဲပြောနေကြလို့ပဲတဲကလူချင်တာရသွားပြီဆိုတော့ maintain ဆက်လုပ်နေတဲ့သဘောပါပဲ tree 2ဘာမှဆက်လုပ်ပါကျမရဲ့ဘိုင်းလားကျမရဲ့တော့အဲ့လိုအထီးကတော့တဲကအဆုံတော့ကယူဆိုင်ရတော့တခုပဲဆိုင်လို့မှမရဘူးအဆုံပါပဲဒါပေမဲ့တစ်ခါလေတချို့ကိုဟိုမကောင်းမှန်းသိမှန်းလဲလုံးမရရရှာဦးမှာဝိုင်းတောက်တာမျိုးတော့ဆိုလည်းဒါကိုအတွက်အသေးတော့တော့မကောင်းဘာမျိုးတွေကြောက်အသေးမရှောင်နိုင်ဘူးပေါ့နော်အတော့မီအဲ့လိုဘကူတကစင်ညင်တာမျိုးတော့မရှိပါဘူးဖြစ်လာတော့လည်းခုပေါ့